အားလုံးပဲမင်္ဂလာပါလို့ဥစွာဗရမနှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစန်းစန်းနေဘိုးရဲ့တဲလိုပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးနားမစင်မီမှာကျွန်တော်တို့ရဲ့မေးသင်္ကာ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးမြတ်ခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂ channel ကနေစုတော်မြေတာပို့သားလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးစန်းစန်းကြီးကိုရဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ရက်နေ့31ရက်နေ့ကာလအတော်အတွင်းမှာမူလရည်မှန်းထားတာနဲ့လက်တွေ့ကွာဟမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ရန်တိုက်ခံနေတဲ့ရှင်ပြီးမှအလိုရှိရာပြည့်စုံမှုတိုးတက်မှုတွေကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောက်ကန်ခြင်းတို့ကနေထူးခြားတဲ့တက်လန်းနဲ့အောင်မြင်မှုတွေကိုဖန်တီးရယူနိုင်တယ်22ရက်နေ့ကသုံးနာပြည့်နေ့ပုံထိုးနေ့နဲ့တိုက်ဆိုင်တယ်အဲ့ဒီနေ့မှာဖះညောင်ရည်သွင်းခြင်းကုသိုလ်ကောင်းမှုအခြားသောကုသိုလ်ကောင်းမှုတွေလည်းပြုလို့ရတယ်။ဖះနေကစားတင်ရန်ရက်ကောင်းရက်မြတ်ဖြစ်တယ်။23ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်သစ်တွေကိုလက်တွေ့သုံးချပြီးတော့ဘဝတက်လန်းပေါ်ပေါက်မယ်။24ရက်နေ့ကရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။အတိုက်ခံအလုံးကိုကြော်ပြီးဘဝတက်လန်းကြုံမယ်။25ရက်နေ့မှာစိတ်ပင်ပန်းသူပင်ပန်းဖြစ်မယ်။ပြီးမှအလိုရှိရာပြည့်စုံမယ်။26ရက်နေ့မှာမြောက်ရက်ကိုတည်သွားစံရည်ရှိတဲ့လူလေးယောက်တူတကွခီးသွားခြင်းရှောင်ရမယ်။ရန်တိုက်ခဏနဲ့ရှင်ပြီးလောက်ရမယ်။29ရက်နေ့မှာစာရွက်စာတမ်းလက်ပြောင်းလက်လွှဲတတိထားသူများပြဿနာကိုပြဿနာဖြစ်တဲ့။28ရက်နေ့မှာရန်များမယ်မနေ့4နိုင်ခွဲနဲ့6နိုင်ကြညနေ4နိုင်ခွဲနဲ့6နိုင်ကြနေမှာမတော်တဆထိခဲ့မှုပြူပတ်နေကျူဆက်ရမယ်29ရက်နေ့မှာတော့ရပိုင်ခွင့်2မျိုးနဲ့တိုးတက်မှုကံနေဆက်တိုက်ပေါ်မယ်30ရက်နေ့ကတော့အလုံးစုံစင်ပြေသောနေတာတိုးတက်တဲ့အချိန်နေကံစေဝမြမချင်းနေဆက်တိုက်ပေါ်ထွက်ကြိုးပြီးမဲ့နမိတ်ကိုတွေ့ရပါလေဇာတပတိနေတောက်ကြနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်ဧင်္ဂနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။369ကဏ္ဍနေ့ချိုးပြီးတယ်။အပန်းရောင်ဒီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေကိုစောင့်ရနိုင်ပါတယ်။အနီရောင်ပန်းဝင်ဖျားတင်ပြီးအလိုရှိရာဆုတောင်းမှာဆုတောင်းပြေပါမယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ကနေ31ရက်နေ့တောအတွင်းမှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်။ဘဝလမ်းကြောင်းကံတက်လမ်းဖွင့်မယ်။ရည်မှန်းချက်စီအောင်မြင်မယ်။တခါမှမလုပ်ဘူးသေးတဲ့အတုသိနေရာသစ်တွေကိုဆက်ဆက်လုပ်ကြရခြင်းတွေကြုံမယ်။စိတ်ကူးသစ်တွေနဲ့ဆောင်ရွက်တဲ့ကိစ္စတွေအစဉ်ပြေမယ်။ပေါ်ပေါက်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးတော့မိမိလိုရာဆန္ဒနဲ့ဘဝရည်မှန်းချက်တွေကိုစနစ်တကျဟောထုတ်အကျိုးပေးခြင်းနဲ့ကောင်းခြင်းကံရဲ့နှစ်သာရကိုရရှိမဲ့ကံကြမ္မာကြုံတွေ့ရပါလေ။22ရက်နေ့ကလာပြည့်နေ့ကဆုံးလာပြည့်နေ့ကုသကောင်းမှုလုပ်ပါ။ညောင်ရည်သွင်းခြင်းပြုပါ။အနေကစားတင်ရရက်ကောင်းလည်းဖြစ်တယ်။22ရက်နေ့မှာကောင်းခြင်းနဲ့စတင်လိုက်ပြီး23မှာရပိုင်ခွင့်နဲ့ပြန်လည်ရရှိခြင်းနဲ့အလိုပြည့်စုံခြင်းကိုဖန်တီးနိုင်တယ်။24ရက်နေ့ကတော့ကျန်တဲ့အောင်ဆောင်းတိုင်းမြောက်လှုပ်တိုင်းထွန်းပေါက်ပြီးတော့စေရေးချမ်းသာခြင်းနဲ့ကံကောင်းခြင်းကိုကြုံ25ရက်နေ့မှာအပြိုင်ဆိုင်နေကြတဲ့ထိုးပေါက်ပြီးတိုးတက်သွားမယ်အရာရာစင်ပြေသောနေထိုင်နဲ့တက်လန်းပွင့်တဲ့နေထိုင်တွေရှိမယ်26ရက်နေ့မှာမတော်တဆထိခိုက်ဝင်နေကြယူဆက်ရမယ်မြောင်းရက်ကိုတည်သွားစေခြင်းဖြစ်တတ်တယ်နေ့7နိုင်ဝင်းကျင်မှာမတော်တဆထိခိုက်မှုကိုအထူးပြုပြီးကြယူဆက်ရမယ်အသွားလာနေတဲ့ကိုတော့တာမန်နဲ့ပူပြီးသတိရှိရမယ်အနေထားပါမယ်29ရက်နေ့မှာအထူးကောင်းတယ်အရာရာစင်ပြေမယ်လိုရာပြည့်စုံမယ်
28ရက်နေ့အခက်ခဲကြထိုးပါပြီးတိုးတက်မယ်မနေ့၄နိုင်ခွဲနဲ့6နိုင်ကြညနေ၄နိုင်ခွဲနဲ့6နိုင်ကြကာလနှစ်ခုမှာအနည်းရှိတတ်တယ်အစင်းမြောက်ရောက်ကိုသွားစေအနည်းဖြစ်တတ်တော့လေကျူးဆန်ရမယ်29ရက်နေ့မှာလက်လာပါကံကောင်းခြင်းဘဝတိုးတက်ခြင်းငွေကြေးဥစ္စာဒနာဖွံ့ဖြိုးခြင်းချုံမယ်30ရက်နေ့မှာမူလရည်မှန်းတာတစ်မျိုးလက်တွေ့တစ်မျိုးချုံမယ်31ရက်နေ့ကတော့ကောင်းသောကံပေါ်ပေါက်ပြီးအရာရာစင်ပြေခြင်းကိုရရှိမှာဖြစ်ပါတယ်။တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စေနောင်ရှင်ဖြစ်တတ်တယ်။တင့်ငါကိုကနန်းနေ့ကျိုးပေးတယ်။အဝါရောင်လေမောရောင်နုံးနေရောင်တွေဝတ်ပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်တယ်။အဝါရောင်ပန်းဝင်ဖျားကတ်လူပြီးလောရာဆုတောင်းမှာဆုတောင်းပြေပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ရင်ကနေ့မွေးသူအားလုံးမင်္ဂလာပါ2024မေလ22ကနေ31ရက်နေ့အတွင်းဟာမိမိဘဝရဲ့ကောင်းသောကံဖွင့်မယ်ဝေယကြီးကံလုံကန်းကံစီးပွားကံရှင်မခြင်းအောင်မြင်မယ်ရပိုင်ခွင့်နေပြန်ရမယ်အခက်အခဲဖြေရှင်းနိုင်မယ်ရှင်ပြိုင်မှုအောင်မြင်မယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားကြုံမယ်အချစ်ရင်းမြတ်တိုင်းလူမွေးစီးပွားရေးအားလုံးဆင်ပြေမယ်ကျမရင်နေငယ်ချူကြမယ်လုပ်ငန်းကိစ္စစီးပွားကိစ္စရဲတင်းတင်းရှေ့တိုးလို့လို့ဆင်ပြေမယ်20ရက်နေ့မှာလာပြည့်သွားမယ်ကစုံလာပြည့်နေကိုကံစကောင်းပြီအဲ့ဒီနေ့ဖျားသွားမယ်ညောင်ရသွားမယ်ကုသိုလ်ကောင်းမှုလုပ်မယ်အနေကစားကားတော့နာယူမယ်ရွတ်ဆုံမယ်23ရက်နေ့လိုရာပြည့်စုံခြင်းရဲ့နှစ်သာရပုံမြင့်သွားပြီစဉ်းစားထားတာတွေလက်တွေ့လုပ်လို့အချိန်ရောက်သွားတယ်24ရက်နေ့မှာအပြိုင်ဆရာလုံးကိုရှင်ပြီးတော့အမြင်သွားမယ်အရွယ်ရကောင်းသောသတင်းစကားရမယ်ပိတ်နေတဲ့ကြောင့်ပွင့်မယ်25ရက်နေ့ခီးကိစ္စအပြောင်းလဲကိစ္စလုပ်ငန်းကိစ္စအလုံးစုံရှင်ပြင်မယ်စိတ်ကူးသစ်တွေလက်တွေလုံးလုံးရှင်ပြင်နိုင်တယ်26ရက်နေ့အသွာလာသတိဒါမတော်တဆနေ့ဖြစ်မယ်မြောင်းရောက်ကိုဒီသွားစရာနေ့ဖြစ်မယ်မနေ့စင်နိုင်ခွဲနဲ့ဆက်လက်နိုင်ကြပြဿနာတွေလွှမ်းမိုးနေတယ်29ရက်နေ့အလောက်အကျရည်ရွယ်ချက်တွေမှန်သမျှအောင်မြင်မယ်စေကုသားတိများအစဉ်ပြေလေ28ရက်နေ့မနေ့မိုးလင်း၄နိုင်ခွဲနဲ့6နိုင်ကြစိတ်တိုးစရာတွေစိတ်ညစ်စရာတွေအလိုကြောင့်အိမ်မှာဖြစ်နေတယ်ဘယ်သူနဲ့မှမဖြစ်ဘူးဖြစ်နေတဲ့အခြေအနေကြီးကိုမချင်မနှက်နဲ့ဒေါသထွက်လာလိမ့်မယ်ဒေါသနဲ့နှိုးထလာလိမ့်မယ်အဲ့ဒီနေ့အရှင်းပြောက်ရောက်ကုန်ဒီသွားစရာနည်းရှိတတ်တယ်ညနေ၄နိုင်ခွဲနဲ့6နိုင်မှလည်းအတော်တန်စိတ်ပင်ပန်းလိမ့်မယ်29ရက်နေ့ကအရာရာစင်ပြေခြင်းနဲ့လိုရာပြည့်စုံခြင်းတွေရှိလာမယ်30ရက်နေ့မှာအခက်ခဲအချို့ဖြစ်ရှင်းနိုင်လိမ့်မယ်31ရက်နေ့မှာအရန်ဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ကြိုးပေးမယ်ငွေကြေးကံကောင်းခြင်းနဲ့ဘဝတိုးတက်ခြင်းတွေကြုံတွေ့ရလိမ့်မယ်ဒီကာလအတော်တွေမှာတနင်္လာနေ့အင်္ဂါနေ့ကြာသပတိနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေသောကြာနေ့မွေးသူများကြောင့်စိတ်ရှုပ်ရလိမ့်မယ်ရှစ်ခွန်ကိုကနန်ကျိုးပေးတယ်အနဲ့ရောင်ပြာရင့်ရောင်မိခိုးရောင်တို့ကိုသုံးပြီးလိုရာကိစ္စဆောင်ရွက်ပါအနဲ့ရောင်ပိုက်ဆိုင်လေးတွေဝယ်ပြီးတော့စတင်သုံးဆွဲလိုက်ပါထူးခြားတဲ့အနာဂတ်ကောင်းတွေရသွားကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ကနေ31ရက်နေ့အတွင်းထူးကောင်းတယ်ဗုဒ္ဓဟူးနေ့နဲ့လပြည့်နေ့နဲ့တိုက်ဆိုင်တဲ့20ရက်နေ့မေလကစုံလပြည့်နေ့ကုသိုလ်ကောင်းမှုလုပ်ပါညောင်ရီသွင်းခြင်းကုသိုလ်ကောင်းမှုယူပါအနေကစားကတာတို့ကိုနားယူပါကိုယ့်အတွက်ထူးလိုက်မယ်23ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကကိုယ့်အတွက်ကောင်းသောခွင့်ရည်အတိုက်ခံနေကြတဲ့ထိုးပေါက်ပြီးလုံနိုင်တဲ့24ရက်နေ့ကအလုံးစုံစင်ပြေခြင်းမိကောင်းဆွေကောင်းတောက်ခွရခြင်းမြေတားရေကံကောင်းခြင်းဘဝတိုးတက်ခြင်းချုပ်မယ်25ရက်နေ့မှာထူးခြားတဲ့စာအုပ်တစ်ခုလက်ဆောင်ရနိုင်မယ်ထူးခြားတဲ့ငွေကြေးကံကောင်းခြင်းလည်းပွန်လာမယ်အရဝင်းနဲ့ဆက်သွယ်ကြုံနိုင်မယ်26ရက်နေ့ကတော့ရံတိုက်ခံနေရှိတယ်မတော်ဆန့်နေပြစ်မယ်မှန်းနာနဲ့လက်တွေကွာဟမယ်ရံများခြင်းနဲ့အတိုက်ခံများခြင်းတွေကြုံမယ်
မနေ့စနေခွဲနဲ့ဆက်ရနိုင်ကြတိုက်ခနဲ့သိမ့်များတယ်မြောင်းရက်ကုန်တီသွားစရာနည်းရှိတတ်တယ်28ရက်နေ့မှာတော့ငွေကြေးကိစ္စလုပ်ငန်းကိစ္စအောင်မြင်မယ်တပားသူနဲ့မတူတဲ့ရှုတော်နေကိုယ့်ရဲ့အောင်မြင်မှုလမ်းကြောင်းကိုပုံဆောင်နိုင်လိမ့်မယ်28ရက်နေ့ရံများမယ်တိုက်ခများမယ်မနေ့4နိုင်ခွဲနဲ့6နိုင်တွင်အတော်တန်စိတ်ပင်ပန်းမယ်၎င်းကြော်သွားပြီးတစစကောင်းသွားမယ်29ရက်နေ့မှာရပိုင်ခွင့်နေလက်ဝဲပြန်ရခြင်းကြံ့ကြာနေသည်များပြန်လဲအဆင်ပြေခြင်းချုပ်မယ်30ရက်နေ့ကတော့မိတ်ဆွေကြည်ခဲ့ကူညီရခြင်းဘဝတိုးတက်ခြင်းနဲ့ရှိမယ်31ရက်နေ့မှာလူမျိုးဝဲအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရခြင်းနဲ့တက်လန်းဖွင့်ခြင်းနဲ့ကြုံတွေ့ရမယ်တပတ်တာကာလအတော်တွင်မှာတနင်္လာနေ့စောင့်ကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်အခက်ခဲတွေကိုကျုပ်တွေ့ရတတ်ပါလေ69ကဏ္ဍနေအကျိုးပေးပါလေအပြာရောင်မိခွန်ရောင်နိုးနေအောင်တို့ကိုဝှက်ပြီးအလိုရှိရာကိစ္စဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရဖို့အတွက်နေနိဗ္ဗာန်မှာရှိတဲ့ဘုရားကြီးကြောင့်မှာလက်ဖက်ချက်လူတန်းချင်းပြုပါကျေးဇူးတင်ပါလေဇာတာပတိနေမွေးသူအလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ကနေ31ရက်နေ့အတွင်းမှာထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိနေမယ်။ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်၊ပိတ်နေလက်ကြောင်ပြန်ပွဲ့မယ်၊ခရီးကိစ္စအဆင်ပြေမယ်၊လူမျိုးခွဲအကျိုးပေးမယ်။ပြောင်းလဲနေတဲ့ဖြစ်ရသည့်တွေနဲ့တိုးတက်မှုသည့်တွေကိုပေါ်ပေါက်နိုင်တဲ့ချက်ချင်းဆုံးဖြတ်ပြီးရှေတူလိုကန်ခြင်းတို့ရဲ့အနှစ်သာရကောင်းကိုရရှိမယ်။ကိုယ်ပိုင်တွေးခွန်တဲ့ယက်တီချင်းနဲ့ဘဝအောင်မြင်ခြင်းအနှစ်သာရကြုံမယ်။20ရက်နေ့လပြည့်နေ့ကစောလပြည့်နေ့ဘုရားနေကစားတင်ခြင်းကုသိုလ်ကောင်းမှုယူနိုင်တယ်၊ညောင်ရည်သွင်းခြင်းပြုနိုင်တယ်၊ကောင်းသောကိစ္စမှန်သမျှဆောင်ရွက်နိုင်တယ်။23ရက်နေ့မှာရှားပိုင်ခွင့်ပြန်ရမယ်၊အလုပ်အောင်မြင်မယ်၊တိုးတက်မယ်။24ရက်နေ့အလုပ်ဖို့ကိစ္စဖို့တွေကြုံမယ်၊ရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်။25ရက်နေ့ပြဿနာဟောင်းတွေပြန်ဖြေရှင်းရမယ်၊အတိုက်ခံတွေပြန်ဖြေရှင်းရမယ်၊အရေးကြီးတဲ့စာရိုက်တွေလက်မှတ်ထိုးရလိမ့်မယ်။26ရက်နေ့ငွေကြေးကံကောင်းမဲ့ဘဝတိုးတက်မဲ့ရည်မှန်းချက်အောင်မြင်မဲ့မတော်တဆထိခိုက်မှန်တဲ့ကျူးဆက်ရမယ်မြောက်ရက်ကိုတည်သွားစေတဲ့ဖြစ်တတ်တဲ့စေနိုင်ခွဲနဲ့ဆရနိုင်ကြအသွာလာကျူးဆက်ရမယ်29ရက်နေ့မှာခရီးကံကောင်းမဲ့လူမျိုးဝဲအကျိုးပေးမယ်28ရက်နေ့မှာငွေကြေးကိစ္စဆောင်ရွက်မှုမှန်သမျှအောင်မြင်မယ်အရှိမြောက်ရက်မှာခရီးသွားစေတဲ့ရှိတတ်တာကျူးဆက်ရမယ်မနေ့၄နိုင်ခွဲနဲ့6နိုင်ကြညနေ၄နိုင်ခွဲနဲ့6နိုင်ကြဒီမှာအသွာလာကျူးဆက်ရမယ်29ရက်နေ့ကမှန်းနာနဲ့လက်တွေ့ကြာမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်30ရက်နေ့မှာဥတီကျက်တဲ့နဲ့အောင်မြင်မယ်32ရက်နေ့မှာရပိုင်ခွင့်တွေကုန်ပြန်ရမယ်တပတ်တာအတွင်းတင်းငွေတွေတောက်ချာစနေမွေးသူတွေကောင်းကျိုးပေးပြီးတော့တင်းလာနေ့ကြာသာပတိနေ့မွေးသူများအကြောင်းစိတ်နှောက်ချက်တွေရှိတတ်တယ်နှစ်ခုန်ကိုကနန်းနေ့ချိုးပေးတဲ့အဖြူအစိမ့်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်အညာဆိုးတွေကင်းပြီးကောင်းခြင်းကံတွေရဖို့အတွက်အိမ်မှာရှိနေတဲ့သွားတိုက်သဘောတန်းသွားတိုက်ဆေးဘူးစပ်ပြာခွက်အဟောင်းတွေအကုန်လုံးရှာပြီးတော့စွန့်ပြစ်လိုက်ပါထင်ရှားတဲ့ကောင်းခြင်းတွေရလာပါကျေးဇူးတင်ပါတယ်တောက်ကြံနေမွေးသူအားလုံးမင်္ဂလာပါ2024မေ22ကနေ30ရက်နေ့အတွင်းစာရွက်စာတမ်းငွေကြေးလက်ပြောင်းလက်တွဲသတိထားရမယ်သူတစ်ပါးကိစ္စကြောင်းဝင်တောင်းယူခြင်းအမှခံခြင်းတားသမျှရှောင်ခြင်းရမယ်စေတနာဝေဒနာဖြစ်တတ်တယ်လူယုံဒုက္ခပေးတတ်တယ်ရံတိုက်ခံတယ်ကြုံတတ်တယ်အမှုကင်းပြဿနာတွေလိုက်ဖြေရှင်းပေးရတယ်ရုံးရောက်ကြရောက်ကိစ္စတွေလိုက်တော့ကူညီရတတ်တယ်ငွေကြေးပေးယူမှအငင်းပွားစရာတွေရှိတတ်တာသိသတိရှိရ22ရက်နေ့ကတော့ကံကောင်းတဲ့ရက်ပဲလာပြင်းနေကစုံလာပြင်းနေဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုပြုပါညောင်ရည်သွန်းလာမှ23ရက်နေ့မှာတော့ရာရာသိသတိရှိရကိုမန်းနာနဲ့လက်တွေကုန်ကွာဟနေတယ်24ရက်နေ့မှာတော့အညာဆိုးလေးတဖြည်းဖြည်းကင်းပြီးကောင်းလာ25ရက်နေ့မှာအပြောင်းလဲကိစ္စစီစဉ်နိုင်တယ်ခရီးကိစ္စအောင်မြင်နိုင်တယ်အရဝေးကကောင်းသောတတိစကားကြုံတယ်26ရက်နေ့မှာမတော်တဆညကျူးဆန်းမယ်ရန်နဲ့ရှင်ပြီးလောရမယ်အခက်ခဲကြထိုးဖောက်ပြီးအလိုရှိရာဆောင်ရွက်အစဉ်ပြေမှုကိုရရှိမယ်။မြောင်းရက်ကအန္တရာယ်ဖြစ်တတ်တယ်။ဇေခွဲ12နိုင်ကြမှာအန္တရာယ်ရှိတတ်တယ်။
29ရက်နေ့မှာငွေကြေးလက်လာပါကံကောင်းမယ်နေ့တနင်္လာနေ့မနေ့ကနေ့ညနေ 3:36 ကြာထူကောင်းတဲ့ကံကြမ္မာကိုကျောင်းနေမယ်28ရက်နေ့မှာမတော်တဆထိခိုက်မှုကနေ့ကယူဆက်ရမယ်ရန်နေ့တွေဖြစ်တတ်တယ်ဒီနေ့သာအတွင်းမနေ့4နိုင်ခွဲနဲ့ညနေမနေ့ဒီနေ့သာအတွင်းမနေ့4နိုင်ခွဲနဲ့6နိုင်ကြာညနေ4နိုင်ခွဲနဲ့6နိုင်ကြာတွေမှာအသွားလာကယူဆက်ရမယ်ရှင်းမြောင်းရကံနေ့တွေလည်းရှိနေတယ်29ရက်နေ့မှာတော့အခက်ခဲကြထိုးပေါက်ပြီးတလန်းနဲ့အောင်မြင်မှုလမ်းကြောင်းတွေဆက်တိုက်ရှိနေမယ်။30ရက်နေ့အလုံးစုံဆင်ပြေမယ်။31ရက်နေ့ရှင်ပြိုင်မှုမှာတမန်အောင်မြင်ခြင်းနဲ့တလန်းပေါက်ပေါက်ခြင်းတွေရှိမယ်။ကြာသာပတိနေ့တင်းငွေနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တင်းလာနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်။နှစ်ခုကိုကနံချိုးပေးတယ်။အစိမ်းရောင်ပြာရင်ရောင်နဲ့ပြောင်နေသုံးပြီးအလိုရှိအကိစ္စတွေဆောင်ရွက်နိုင်တယ်အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလောရဆုတောင်းမှာဆုတောင်းပြေပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ22ရက်နေ့ကနေစပြီး31ရက်နေ့တောတွင်မှာအပြောင်းလဲနဲ့တိုးတက်မှုလမ်းကြောင်းတွေရှိတယ်လူလားချက်တွေကလုံးပြည့်စုံမယ်လူမျိုးကွဲအကျိုးပေးမယ်ငွေကြေးကံကောင်းခြင်းနဲ့တိုးတက်ခြင်းတွေကြောင်းပဲ20ရက်နေ့မှာကောင်းခြင်းကံတွေထူးထူးခြားခြားပေါ်တယ်ကဆုံလာပြည့်နေ့ကုသိုလ်ကောင်းမှုပြုပါအနေကစားကတာတော်နာယူပါရွတ်ဆိုပါဖျားနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုအနေကစားတင်ခြင်းဆောင်ရွက်ခြင်းကိုလည်းလုပ်နိုင်တယ်ညောင်ရည်သွင်းခြင်းပြုရာရက်ကောင်းဖြစ်တယ်ဒီလိုထူးခြားတဲ့ရက်မျိုးမှာလောရာပြည့်စုံအောင်ဆုတောင်းရင်လည်းကိုဆုတောင်းပြည့်မယ်23ရက်နေ့မှာအရာရာကောင်းခြင်းဘက်ကိုပုံမနှဆိုင်စွာရရှိလာမယ်23ရက်နေ့မှာတော့တော်ဆိတ်ရှုပ်ရမယ်ကိုယ်အနေနဲ့ဆင်ပြေတယ်ဒါပေမဲ့သူများပြဿနာလိုက်ဖြေရှင်းပေးနေရတယ်24ရက်နေ့ကတော့ကောင်းသောနှမိတ်နဲ့ချိုးပြေသောကံတွေရရှိလာဒါတော့မိသားစုနဲ့ပတ်သက်လို့စိတ်ပင်ပန်း25ရက်နေ့မှာမမျှော်လင့်ဘဲသွားလိုက်တဲ့နေရာတစ်ခုကနေကိုယ့်အတွက်အကျိုးရလာနိုင်မယ်ထူးခြားတဲ့ကံပွင့်လာနိုင်မယ်26ရက်နေ့ကမတော်စားထိခိုက်မှုပြုဆိုင်ရမှာပေါ့ရောက်ရောက်တည်သွားစရာနေဖြစ်တတ်တယ်မနေ့စနေခွဲနဲ့စနေကြသတိထားမယ်ကာလပဲ29ရက်နေ့ကတော့အရာရာရှင်းလင်းတယ်မနေ့ရှင်းနိုင်24ရက်နေ့စနေ48ကြညနေ3:36ကနေ့ညနေ6:00တွင်ကိုယ်တွေ့အရာရာကောင်းတယ်28ရက်နေ့မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်မတော်စားနေပြုဆိုင်ရမယ်မနေ့၄နိုင်ခွဲနဲ့6နိုင်ကြာသွားလာကြည့်ဆန်းပဲရှင်းမြောက်ရကုဥတီသွားစဉ်ကြီးဖြစ်တတ်တယ်။29ရက်နေ့ကတော့အလုံးစုံကံမြင်မှခြင်းရဲ့အနှစ်သာရကိုရမယ်။ဒါပေမဲ့ဆာဝိဆာတဲ့လက်မှတ်ထိုးတဲ့သတိထားဂတိတွေမပြင်းနဲ့ပြဿနာဖြစ်တတ်တယ်။30ရက်နေ့ကတော့စိတ်ချမ်းသာမယ်။ဝေကြီးကံကောင်းမယ်။လုပ်ငန်းကောင်း31ရက်နေ့အထူးကံကောင်းခြင်းနဲ့အောင်မြင်ခြင်းတွေဆက်ဆက်မပြတ်ရှိနေတယ်။ကြာသာပတိနေ့ဗုဒ္ဓနေ့စနေနေ့ဝေးသူနေ့ကောင်းကျိုးပေးလိမ့်မယ်တနည်းကလေးတနည်းလာဒုက္ခပေးတတ်တယ်ခွန်ငါကုက္ကနိုင်နေကျိုးပေးတယ်အစင်းရောင်ဖြူရောင်မီးခွန်ရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ဝါရက်တောင်ဟောင်းနေရှာဖွေဆွံ့ပြစ်လိုက်ပါကျေးဇူးတင်ပါတယ်